အားလုံးပဲမင်္ဂလာပါရန်ကုန် Insight Channel ကပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ပြပြပေးမယ့်အကြောင်းအရာလေးကတော့ကျွန်တော်တို့ Facebook ရဲ့ profile မှာ follower တွေအများကြီးပေါ်အောင်လုပ်တဲ့နေ့အကြောင်းလေးပဲဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ရန်ကုန် Insight Channel မှာ Facebook နဲ့နည်းပညာဆိုင်ရာ tutorial video လေးများကိုနေ့စဉ်တင်ဆက်ပေးနေတာကြောင့်အများအားကြည့်ရှုနိုင်ရန် channel လေးကို subscribe လုပ်ပေးထားကြပါဦးနော်တင်သမျှဗီဒီယိုလေးတွေကိုလည်းမလွတ်သွားရအောင်ခေါင်းလုံးလေးကိုဖွင့်ထားပေးပါခင်ဗျာဟုတ်ကဲ့ကျွန်တော်ဒီနေ့ပြပြမယ့်ဗီဒီယိုလေးကတော့ကျွန်တော်တို့ရဲ့ Facebook profile မှာကျွန်တော်တို့ကိုလူတွေအများကြီး follow ထားသလိုမျိုးပေါ့လူတွေတစ်တန်းလောက် follow ထားတဲ့ celebrity လူမျိုးကျွန်တော်တို့ထင်ရအောင်လုပ်တဲ့နည်းလေးပေါ့အဲဒီနည်းလေးကိုကျွန်တော်ပြပြသွားမှာပါဒီနည်းလေးကတော့အပျော်လေးပေါ့ဒါပေမဲ့လည်းကျွန်တော်တို့ Facebook profile ကိုဝင်ကြည့်တဲ့အခါမှာကျွန်တော်တို့ follow ပိုင်းနံပါတ်တွေအများကြီးပေါ့လူ10သိန်းလောက်ပေါ့အဲ့လိုပုံစံမျိုးပေါ့တန်းအဲ့လိုမျိုး follow ထားကိုကြိုက်သလိုရေးလို့ရတဲ့ပုံစံမျိုးလေးကျွန်တော်ပြပြပေးသွားမှာဖြစ်ပါတယ်ဟုတ်ပြီခင်ဗျပထမဦးဆုံးကျွန်တော်တို့ Facebook application တွေကိုဝင်ရောက်ဝေးပါခင်ဗျဟုတ်ပြီခင်ဗျကျွန်တော်တို့ Facebook application တွေကိုရောက်အောင်ကျွန်တော်တို့အချောင်းလေး၃ချောင်း menu bar လေးကိုတစ်ချက်နှိပ်ပေးပါအမှာတော့အောက်မှာရှိပါတယ်ဖုန်းလေးမှာတော့အပေါ်ဘက်မှာရှိလိုက်ပါလေခင်ဗျပြီးကျွန်တော်ဒီနေရာရောက်သွားကျွန်တော်တို့ရဲ့ profile နဲ့ဝင်ရောက်ဖို့အတွက်ကျွန်တော်တို့ profile ကိုတစ်ချက်နှိပ်ပေးပါ see your profile ဆိုတဲ့ဟာလေးကိုနှိပ်ပေးပါဟုတ်ပြီခင်ဗျကျွန်တော်တို့ဒီနေရာကိုရောက်သွားပြီဆိုရင်ကျွန်တော်မှာ edit profile detail ဆိုတာရှိရခင်ဗျ edit profile detail လေးနော်ပြန်ပြမယ်အဲ့ဒါလေးကိုတစ်ချက်နှိပ်လိုက်ပါခင်ဗျဟုတ်ပြီကျွန်တော်ဒီနေရာကိုရောက်သွားရင်အောက်ကလေးကိုတစ်ချက်ဆင်းပေးပါအောက်လေးကိုဆင်းပေးပါဟုတ်ပြီအောက်ဆုံးမှာကျွန်တော် link ဆိုတာလေးတွေ့ခင်ဗျ links ပေါ့အောက်ဆုံးက link လေးကိုတွေ့ရင်အဲ့ link ရဲ့ဘေးမှာ add ဆိုတာလေးရှိခင်ဗျအဲ့ဒါလေးကိုတစ်ချက်နှိပ်ပြီးဝင်ရောက်ပေးလိုက်ပါ add လေးကိုနှိပ်ပေးပါဟုတ်ပြီနော် add လေးကိုနှိပ်ပြီးသွားရင်ကျွန်တော်ဒီနေရာကိုတွေ့ပါတယ် social links ရဲ့ website ဆိုတာရှိတယ်အဲ့ဒါကျွန်တော် social link ဆိုတဲ့နေရာမှာအဲ့အောက်က add social link ဆိုတာလေးတစ်ချက်နှိပ်ပေးပါခင်ဗျဟုတ်ပြီမြတ် add social link ဆိုတာလေးကိုနှိပ်လိုက်ရင်ကျွန်တော်ဒီမှာဒါလေးကြာလာပါလေအကောင့်လေးရဲ့အပေါ်မှာ Instagram ဆိုတာရှိပါလေ Instagram လေးကိုကျွန်တော်တစ်ချက်နှိပ်လိုက်ပါအများလေးပေါ့ချက်နှိပ်လိုက်ရင်ကျွန်တော်ဒီမှာအများကြီးကြာလာပါပြီအမှာကျွန်တော်တို့တစ်ခုရွေးပေးပါအမှာကျွန်တော်တို့ဒီမှာ Spotify ဆိုတာရှိပါတယ် Spotify ပေါ့ကျွန်တော်တို့ဒီနေရာလေးတစ်ချက် Spotify ဆိုတဲ့ဟာလေးကိုတစ်ချက်ရွေးလိုက်ပါဟုတ်ပြီကျွန်တော်အကောင့်လေးပေါ့ဒီနေရာလေးမှာအကောင့်လေးကိုကျွန်တော်ရေးရမှာပါဟုတ်ပြီအဲ့အကောင့်လေးကိုကျွန်တော်တို့ရေးဖို့အတွက်ကျွန်တော်နဲ့အတူတူ website တစ်ခုကိုဝင်ရောက်ပေးပါခင်ဗျာ browser ပေါ့သင်တို့ဖုန်းမှာရှိတဲ့ browser Chrome ဖြစ်ဖြစ် Mozilla ဖြစ်ဖြစ်ကြိုက်တဲ့နေရာရပါတယ်ကြိုက်တဲ့နေရာဝင်ကျွန်တော်ကတော့ဒီမှာကျွန်တော် browser ဝင်လိုက်ပါပြီဟုတ်ပြီခင်ဗျာကျွန်တော်ပြီးရင်ကျွန်တော်ရိုက်တဲ့အတိုင်းလိုက်ရိုက်ပေးပါခင်ဗျာဒီတိုင်းဒီနေရာလေးပါ text.com ဟုတ်ပြီမြတ်အဲ့ဒါလေးနှိပ်လိုက်ပါနှိပ်လိုက်ရင်တော့ကျွန်တော်ဒီ website ကိုရောက်သွားမှာဖြစ်ပါတယ်ကျွန်တော်ဒီ link လေးကိုလည်းကျွန်တော်ရဲ့ description အောက်မှာချပေးထားမှာဖြစ်ပါတယ်ဟုတ်ပြီခင်ဗျကျွန်တော်ဒီမှာ your text ဆိုတဲ့နေရာလေးတစ်ချက်ထောက်လိုက်ပါဟုတ်ပြီမြတ်ဒီနေရာကိုရောက်သွားကျွန်တော် your text ဆိုတဲ့နေရာမှာကျွန်တော်တို့ဒီ profile မှာပုံနေအောင်ကျွန်တော်တို့ follow ပိုင်းပေါ့ Facebook ကပုံစံလေးပေါ့ follow ပိုင်းကျွန်တော်တို့ကြိုက်တဲ့နေရာမှာထည့်ပါကျွန်တော်ကတော့ဒီမှာနည်းနည်းလေးပေါ့ကြည့်ကောင်းအောင်ဟုတ်ပြီကျွန်တော်တို့ဒီနေ့လေးဒါရှောက်ထည့်လို့ရပါတယ်ကြိုက်တယ်လို့ထည့်ပါကြိုက်တဲ့အမောင်ထည့်ပါဟုတ်ပြီခင်ဗျဒီတိုင်းလေးပေါ့ကျွန်တော်တို့အလယ်မှာကွန်မာလေးတစ်ချက်ကုတ်လိုက်မယ်ပို့ပြီးတော့ Facebook ကပုံစံနဲ့ပို့တူအောင်ပေါ့ခဏလေးနော်sorry ဟုတ်ပြီဒီနေ့3 4 5 6ဟုတ်ပြီကျွန်တော်တို့ဒါတက်တန်းပေါ့တက်တန်းလူတက်တန်းနဲ့ဆက်လူတက်တန်းနဲ့တောင်းဟုတ်ပြီကျွန်တော်တို့လူဒီမှာလူ12သိန်းပေါ့ဟုတ်ပြီမြတ် 1.2 12သိန်းကျွန်တော် follow တဲ့ပုံစံမျိုးကျွန်တော်လုပ်ထားပါမယ်ဟုတ်ပြီခင်ဗျအဲ့တော့ကွန်မာလေးလိုက်ကုတ်ပေးပါခင်ဗျဟုတ်ပြီဒီတိုင်းလေးပေါ့ဒီတိုင်းလေးရိုက်ရတာဒီကဏ္ဍနေရာမှာတော့တင်ကြိုက်တဲ့ကဏ္ဍတင် follow ဖြစ်စေခြင်းတဲ့ပုံစံလေးပေါ့အဲပုံစံလေးထည့်လေးပါပြီးရင်ဒီနေရာလေးရောက်ပြီးတော့ကျွန်တော်အောက်လေးကိုတစ်ချက်ဆင်းပါခင်ဗျာအောက်လေးကိုတစ်ချက်ဆင်းပါခင်ဗျဟုတ်ပြီအမှကျွန်တော်တို့ဟုတ်ပြီ sorry ကျွန်တော်ခဏလေးနော်တစ်ချက်ပြမယ်ကျွန်တော် text ဟုတ်ပြီကျွန်တော်ဒီနေရာမှာကျွန်တော် text ရွေးဖို့လိုပါတယ်ခင်ဗျ style ကဟုတ်ပြီခဏလေးနော်ဒီမှာ bold italic ဆိုတဲ့ဟာလေးနှိပ်ကျွန်တော် bold တက်လာလေးရှာနေတာဗျအမှ
ဟုတ်ပြီခင်ဗျဘိုးလက်တာလေးခဏကျွန်တော်ချက်ပြန်ပြမယ်ခဏ sorry ပါကျွန်တော်ဒီမှာ home ကိုနှိပ်လိုက်ပါပြီးရင်ဒီမှာဘိုးဝင် italic ဆိုတာရှိပါတယ်ဘိုးဝင် italic ကိုနှိပ်လိုက်ပါပြီးခဏအတိုင်းလေးကျွန်တော်အဲ့ဒီတိုင်းပြန်ရိုက်ပေးပါ follow by ဒီတိုင်းလေးရိုက်ပေးပါပြီးရင်ကျွန်တော်ကြိုက်တဲ့နံပါတ်ပေါ့1 2ကြိုက်တာထည့်လို့ရပါတယ်ဟုတ်ပြီဗျဒီမှာပြီး comma လေးကုတ်ပေးပါ comma လေးကုတ်လိုက်ပါပြီးရင်နောက်ထပ် comma လေးထပ်ကုတ်လိုက်ပါပို့ပြီးတော့အသွင်တန်းတူပါအောင်ဟုတ်ပြီခင်ဗျပြီးရင်ကျွန်တော်တို့အောက်မှာဒုတိယနေရာကပုံစံလေးပေါ့ follow by ဆိုတဲ့ဟာလေးအကောင်လေးကို copy လေးတစ်ချက်ကူးပေးပါခင်ဗျဟုတ်ပြီကျွန်တော် follow by လို့ဖြတ်လိုက်မယ် follow by ကိုကျွန်တော်ဟိုမှာရေးလိုက်မယ်နော်ဒီတိုင်းလေးပေါ့ follow by sorry ဒီနံပါတ်လေးပဲကျွန်တော်ရေးပေးနံပါတ်လေးပေါ့ဒီမှာအောက်မှာ bold sun ဆိုတာရှိတယ်အဲ့ဒါလေး copy လေးချင်းနှိပ်လိုက်ပါ bold sun ဟုတ်ပြီခင်ဗျဒါလေးကိုကျွန်တော် copy ယူပါခဏပြီးတော့ကျွန်တော် Facebook ကိုတစ်ချက်ပြန်သွားပေးပါဟုတ်ပြီခင်ဗျဒီမှာကျွန်တော်တို့ follow by ပြန်ရိုက်ထည့်ပေးပါ follow wed ဟုတ်ပြီခင်ဗျပြီးရင်ကျွန်တော်တို့က copy ကူးတဲ့ဟာလေးကို paste လေးတစ်ချက်နှိပ်လိုက်ပါခင်ဗျဒီမှာသူဘူးလေးနဲ့ထွက်လာပါပြီဟုတ်ပြီဒါလေးနဲ့လေးဟုတ်ပြီခင်ဗျဟုတ်ပြီကြားပြီခင်ဗျဒါဆိုရင်ကျွန်တော်တို့ဒီကောင်လေးကိုကျွန်တော် save လိုက်ပါမယ်ခင်ဗျဟုတ်ပြီနော်ဟုတ်လားလေဒီမှာတွေ့ follow by 1 2ဒါဆိုကျွန်တော်တို့ဟိုအမှတ်တမဲ့ချိန်လိုက်ရင်နော်ကျွန်တော်တို့ profile မှာfollow လိုက်လူတွေများလာပါလားပေါ့အဲ့လိုသဘောမျိုးအဲ့လိုပုံစံလေးပေါ့ဒါလေးကတော့ just for fun လေးပါခင်ဗျပရိသတ်ကြီးတို့အတွက်ဟုတ်ကဲ့ပါဒီနီလန်လေးနဲ့ပတ်သက်လို့သိချင်တာများကိုလည်းမရှင်းတာများကိုလည်းအောက်က comment box မှာရေးထားလို့ရပါတယ်ခင်ဗျအဆင်ပြေခဲ့ရင်လည်းအဆင်ပြေခဲ့တဲ့အကြောင်းလေးကိုလည်းရေးထားပြီးဖို့မေတ္တာရပ်ခံပါတယ်ခင်ဗျကျွန်တော်ဒီခုနကျွန်တော်သွားခဲ့တဲ့ links ပေါ့ link လေးပေါ့အဲ့ link ကိုလည်းကျွန်တော် description မှာချပေးထားပါမယ်ခင်ဗျကျွန်တော်ဗီဒီယိုလေးကိုကြည့်ပြီးအားလုံးပဲနှစ်သက်ကြမယ်လို့ကျွန်တော်ထင်ပါတယ်ခင်ဗျာဗီဒီယိုလေးကိုကြမ်းနှစ်သက်တဲ့ဆိုရင် like share နဲ့ subscribe လေးလုပ်ပေးထားကြပါအောင်ခင်ဗျာကျေးဇူးအများကြီးတင်ပါတယ်အားလုံးကျမ်းမာရှင်လန်းကြပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်နောက်မှတွေ့ကြတာပေါ့